ဆွေတီနန်းဘော်ဒီလိုရှင်လေးကိုအင်းနီယာမှာဘသူတွေတဲ့တုံတုံလူတိုင်းကိုဆွေးဆောင်နေမှာပါဆွေတီနန်းဘော်မြမဘော်သဘောတရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားဥဝင်ကြီးမစ္စတာဝမ်ဤအစိုးရအသင်းမဖွင့်ပြီးဇန်နဝါရီလအတွင်းမြန်မာနိုင်ငံကိုအလို့သဘောအလဲပတ်ခီးစဉ်နဲ့လာရောက်ဖို့ရှိနေတယ်လို့တရုတ်ရေးရနဲ့အကျွမ်းတော်ဝင်ရှိတဲ့သတင်းရင်းမြစ်တွေကပြောပါတယ်။အဲ့ခီးစဉ်အတွင်းနိုင်ငံတော်သမ္မတနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်သမ္မတကာကွယ်ရေးဦးစီးချုပ်တို့နဲ့တွေ့ဆုံဖို့လည်းရှိနေပါတယ်။မစ္စတာဝမ်ဤမြန်မာပြည်ကိုလာရောက်ဖို့တည်ကြတဲ့လောက်ဖြစ်နေပေမဲ့မြန်မာနိုင်ငံဘက်ကရောတရုတ်နိုင်ငံဘက်ကပါအတိပြုကြီးညာတာမျိုးမရှိသေးပါဘူး။အဲကျွန်တော်တို့အဲ့ဒါကျွန်တော်ကျတော့မပြောနိုင်သေးပါဘူးအဲကျွန်တော်တို့ကဟိုဒီကိစ္စကညှိနှိုင်းဆောင်ရနေတယ်ဆိုတော့ကျွန်တော်တို့ကမပြောသေးတာပါအဲ့တော့အဲ့ဒါကြောင့်မို့ပါဟိုဟာရှင်းတော့လည်းနီးရင်တော့တည်နိုင်ပါလေနီးလို့ရှိရင်တော့လေဟုတ်ကဲ့2021ခုနှစ်ဇန်နဝါရီလအတွင်းမစ္စတာဝိုင်မြန်မာပြည်ကိုလာရောက်ဖြစ်မယ်ဆိုရင်2020ရွေးကောက်ပွဲအပြီးအစိုးရတက်လက်ထက်ပရမအုပ်ဆုံးလာရောက်တဲ့နိုင်ငံခြားသတ္တမဖြစ်လာပွဲရှိပါတယ်တရုတ်နိုင်ငံရဲ့ဝန်ကြီးအနေနဲ့တရုတ်သမ္မတရှီကျင်းဖင်ရဲ့2020ခုနှစ်ဇန်နဝါရီ18ရက်သာမြန်မာပြည်ခီးစဉ်တွင်သဘောတူညီခဲ့ကြတဲ့စီမံကိန်းတွေအကြောင်းဆွေးနွေးကြဖို့ရှိတယ်လို့ပြည်ထောင်စုအစိုးရအဖွဲ့တာဝန်ရှိတဲ့လူတစ်ယောက်ကမီးစီမကိုပြောပါရယ်ဒါအပြင်မှာရွေးကောက်ပွဲအနိုင်ရ NRD အစိုးရကိုဂုဏ်ပြုတဲ့သဘောလည်းပါဝင်ပြီးတရုတ်မြန်မာစီးပွားရေးစင်ကြံလမ်းနဲ့စီမံကိန်းဖော်ဆောင်ရေးကိစ္စတွေကိုဗစ် -19 ကာဝေးကိစ္စ၊နေဆက်သစ်ဒါလုံခြုံတည်ငြိမ်ရေး၊ငြိမ်းချမ်းရေးကိစ္စတွေ၊ရခိုင်ပြည်နယ်ရေးကိစ္စတွေအပါအဝင်နှစ်နိုင်ငံအကြားပေါက်ဖော်ဆက်ဆံရေးချဲ့ထွင်ရေးကိစ္စရပ်တွေကိုဆွေးနွေးပွဲရှိတယ်လို့သူကဆိုပါတယ်။ဒီကတော့ဗမာပြည်ကအိန္ဒိယတရုတ်ပြည်အတွက်တော့အိန္ဒိယသဘောတရားထပ်ပေါက်ဖြစ်တာ။အဲဒီအတွက်သူ့ရဲ့ဒီ OVO ကစီမံကိန်းတွေပို့ပြီးခိုင်မာတဲ့ခြေလှမ်းလမ်းနိုင်မှုစူးစမ်းတာဥစားပေးဖြစ်ပါလိမ့်မယ်။အဲ့တော့ကိုဗစ်ကာလအကြောင်းဒီရပ်တန့်နေတဲ့ဟာတွေကိုဘလို့အစပြန်ပြုတ်မလဲဆိုတာကိုလည်းဆွေးနွေးဖြစ်ပါလိမ့်မယ်။အဓိကတော့အဲ့ချက်ဖြစ်ပါလိမ့်မယ်။ဇန်နဝါရီကတော့အရန်နေဖြစ်ပါလိမ့်မယ်။တရုတ်နိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ဤဟာ2019ခုနှစ်ဒီဇင်ဘာမှာမြန်မာနိုင်ငံကိုအလို့သဘောအလဲအပတ်လာရောက်ခဲ့ဖူးပြီးတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လည်းပါဝင်အစိုးရထိပ်တန်းပုဂ္ဂိုလ်တွေနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။တရုတ်ကွန်မြူနတီပါတီပေါ်လစ်ဘူရိုအဖွဲ့ဝင်လည်းဖြစ်ဝိုင်းရင်ထိပ်တန်းသံတမန်တယောက်လည်းဖြစ်တဲ့မစ္စတာယန်ဂျာဂျီဟာ2020ခုနှစ်စက်တင်ဘာလမှာမြန်မာနိုင်ငံကိုအလို့သဘောအလဲပတ်ခီးလာရောက်ခဲ့ပြီးတဲ့နောက်လေးလဆွဆွန်ကာလမှာတရုတ်နိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားရေးဝန်ကြီးဟာမြန်မာနိုင်ငံကိုအလဲအပတ်ရောက်လာမှာဖြစ်လို့မစ္စတာဝမ်ရဲ့ခီးစဉ်ဟာနှစ်နိုင်ငံဆက်ဆံရေးနဲ့ပတ်သက်လို့အလေးထားစောင့်ကြည့်ရမယ့်ခီးစဉ်တစ်ခုဖြစ်တယ်လို့လည်းနိုင်ငံရေးလှိလာသုံးသပ်သူဒေါက်တာရမျိုးသိန်းကသူ့ရဲ့လူမှုကွန်ရက်မှာရေးသားခဲ့ပါတယ်။မစ္စတာဝမ်ဤဟာ NRD အစိုးရဖွင့်နိုင်ခဲ့တဲ့2015ရွေးကောက်ပွဲပြီး2016ခုနှစ်ဒီဇင်ဘာ9ရက်နေ့မှာလည်းမြန်မာနိုင်ငံကိုပရမအုပ်ဆုံးလာရောက်ခဲ့တဲ့နိုင်ငံသားသံတမန်တစ်ယောက်ဖြစ်ခဲ့ပါတယ်။ကျွန်တော်စိုးသူအောင်ပါ